ပြည်သူလူထုအားလုံးຫນွေဥတော်လိုင်းရေးမှာအဆုံးထိပါဝင်ပေးကြဖို့ကျေးလက်တဲ့ပုံတပိတ်စစ်ကြောင်းခေါင်းဆောင်ကဆန္ဒပြပွဲအတွင်းမှာပန်ကြားလိုက်ပါတယ်မောင်တူသတင်းပေးပို့ထားပါတယ်ရှင်ဟုတ်ကဲ့ပါစကိုင်းတိုင်းရင်းမပင်မြို့နယ်အတွင်းဆန္ဒပြပွဲတစ်ခုပြုလုပ်နေချိန်မှာအခုလိုပြောလိုက်တာပါဆောကျွန်တော်တို့ဒီချိန်မှာကျွန်တော်တို့ဒေါ်လာရေးရဲ့မဲ့ကျွန်တော်တို့ဒေါ်လာရေးဖားကြရပြည်သူလူထုပဲဖြစ်တဲ့သူကကျွန်တော်တို့ပြည်သူလူထုရဲ့ဒေါ်လာရေးမှာပုံပေါဝင်မှုအကောင်းလာလို့ကျွန်တော်တို့ဒေါ်လာရေးပို့ပြီးတော့မြန်မာဆက်ဆံပြီးလို့ဖြစ်တယ်ကျွန်တော်တို့ပြည်သူလူထုကဒေါ်လာရေးမှာနှိမ့်ကြသွားတယ်ကျွန်တော်တို့ဒေါ်လာရေးမှာစိတ်ပြတ်ပြတ်သွားမယ်ဆိုကျွန်တော်တို့ဒေါ်လာရေးကဟိုကျွန်တော်တို့အဆုံးစွန်ဒီအောက်ကိုရှောက်ကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူလူထုပြောချင်တာကဒေါ်လာရေးမှာကျွန်တော်ဒေါ်လာရေးဆုံးသတ်ချက်ပုံပေါဝင်ပေးချပါလို့ကျွန်တော်ပြောရင်းနဲ့ဒီလိုချောက်ချင်ပါတယ်အရေးတော့ဗောကျွန်တော်တို့အထူးသဖြင့်တပိတ်မောက်ချီတက်ဆန္ဒပြပွဲတွေနှစ်နှစ်ကျော်လာတဲ့အထိပြုလုပ်နေနိုင်တာဟာပြည်သူလူထုရဲ့ပူးပေါင်းပါဝင်ကူညီမှုကြောင့်ဖြစ်ပါတယ်။တိုက်ပွဲကိုဘာကြောင့်ဆင်နွှဲနိုင်တယ်လဲ။တပိတ်ကော်မတီရှိနေလို့မဟုတ်ပါဘူး။တော်လန်တဲ့ပြည်သူတွေရှိနေလို့ဆိုတာကျွန်တော်တို့အချုံးမဲ့ချုံကြည့်ပြီးသားဖြစ်ပါတယ်။ဒါကြောင့်တော်လန်ပြည်သူတွေရဲ့တော်လန်စိတ်တော်လန်သွေးကိုကျမမြောက်ချမ်းတပိတ်အင်အားစုနည်းနည်းပြည့်အခမ်းအနားမှာကျွန်တော်ဥစွာပြမလေးလေးနက်နက်ဥညွတ်ကာရဝပြုပါရစေ။အာနာယုရေတေဝီလာဟေ။တေဝီရေ။တေဝီရေ။အာနာယုရေတေဝီလာဟေ။တေဝီရေ။တေဝီရေ။ဆန္ဒညာဆန္ဒညာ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 ။ပြည်သူတွေအနေနဲ့လည်းပြည်သူတရက်လုံးကဘာသူကဘာသားတွေမှာရှိတဲ့မြန်မာကဘာပေါ်မှာရှိတဲ့မြန်မာပြည်သူတွေအားလုံးတော့ပုံကိုယ်တွေကလွတ်လပ်မှုနဲ့တရားမျှတမှုကိုမြင်လို့ရတယ်ဆိုရင်တပိတ်ဘွယ်စည်းတွေရောကျမတို့တပိတ်အင်အားစုတွေအားလုံးကိုပါဝင်တော်လှန်ပေးဖို့ပြီးတော့ရဲဘော်တွေအာတော်တဲ့တောင်ထဲမှာရောက်နေတဲ့ဆွန့်လို့အနေနာအသက်ဆွန့်လို့အနေနာခံနေတဲ့ပြည်သူတွေကိုပူပေါင်းပါဝင်ပေးဖို့တော်လှန်ပေးဖို့အချိန်တိုင်းတော်လှန်ရေးကိုသွေးအေးမသွားအောင်စိတ်ဓာတ်ကျမသွားအောင်စဉ်းစားပေးဖို့အမြဲတမ်းတော်လှန်ရေးမှာဒီဇိုင်းမမဲ့ပါဝင်ပေးဖို့တောင်းဆိုချင်ပါတယ်အခုဆိုရင်စီအိုစုရဲ့ဖိနှိပ်တားဆီးမှုတွေကြားတဲ့ကပဲဆန္ဒပြတာတွေကိုပချင်းပြည်နယ်စကိုင်းတိုင်းမကွေးတိုင်းရန်ကုန်တိုင်းမန္တလေးတိုင်းတနင်္သာရီတိုင်းတွေမှာနေ့စဉ်လိုလိုပြုလုပ်နေကြပါတယ်ခင်ဗျာကျွန်တော်မောင်တူပါ